မေးတရားထုတ်လွှင့်မှုကနေပြန်လည်ကြေဆွဲပါရစေ။အခုတော့ဒါကြန့်ရှိနေတဲ့သုံးရက်အတွက်ကိုမေတို့မေးမြန်းသွားမှာပါ။ဖုန်းကောလေးမပါတဲ့အတွက်ကိုဒီနေ့မှာတော့ခွင့်လွှတ်ပေးကြပါနော်။အဲ့ဒါဆိုခုနှစ်ရက်အတွင်းအားလုံးစုံလင်သွားမေးမြန်းပေးခြင်းတဲ့အတွက်ပါ။ဟုတ်ပြီ။ဒီကဘောလုံးထိပ်ပြီးသွားရစေစတာပါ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 ။ဒီကဘောနော်တင်နန်းတစ်ခုတက်မယ်ဆိုဒီလထဲမှာတက်ဖြစ်အောင်တက်လိုက်အဲ့တင်နန်းကကို့အတွက်ဂျာတက်ပံအကျိုးပေးသွားတာမျိုးဂျုံရတတ်တယ်နော်ပညာရေးကောင်းတယ်လို့ပြောရမှာပေါ့တချို့ကလေးဆံဝဲဖြီတော့မယ်ဘာညာဆိုဒီနေ့မှာဂျာပြီးသားမီးတေးချာတာဖြီကံကောင်းသွားတတ်တယ်ကလေးနော်ခုံနံပါတ်3လို့5လို့ပိုင်ပုံအောင်ကောင်းသေးတယ်နော်အဲ့တော့ဒီနှစ်မှာဒီလထဲမှာဆိုရင်တပီတော့အင်ကားနဲ့ဂျာတာပေးမှာဂျာပြီးသားမီးတွေဘာလို့လို့ကောင်းတယ်စက်ပစ္စည်းဝင်လာရင်လည်းကောင်းတယ်ခရီးဝေးသွားရင်ကောင်းတယ်အဲ့လိုကောင်းတော့ဘာလို့အောင်လဲဆိုခီးဝေးသွားတဲ့လူတွေကိုသူလမ်းစိတ်လေးထောက်ထောက်ပေးရတယ်။မကြပြီးသမီးလေးတွေဆံဝဲဖြီတော့မယ်ဆိုခီးသွားမှုခီးသွားမယ်ရုပ်။ည900တန်းဒီ900တန်းမဟုတ်ဘူးနော်ဖျားခုစိတ်ထောက်ပေးရတယ်ကလေး။တချို့ဆိုဖက်နှက်ကလေးတွေလှူလိုက်တယ်ခီးသွားတဲ့အခါအဆင်ပြေပါစေဆိုတဲ့သဘောမျိုးလေးနဲ့လုပ်ပြီးရင်ကြပြီးသားသမီးတွေဒီလအတွင်းမှာကောင်းတဲ့ကလေး။နည်းနည်းလေးတတိဆက်မှာဒီလအတွင်းမှာလုံးဝစပြေမဖြတ်ပါနဲ့။အင်းငါကြတာပြီးကောင်းတော့ဆံမြောင်းကိုဖြတ်လိုက်တယ်သူလက်တိတ်သွားအောင်သူကောင်းမဲ့အရာတွေကသူဖြတ်ချလိုက်တယ်လို့ဖြစ်တာပေါ့။နော်ဒီတလားအတွင်းမှာတီချာချာလေးပဲပိုးမွေးတယ်လို့မွေးထား။နော်နောက်တစ်ခုကဒီတလားအတွင်းမှာနာယီလုံးဝမသွားပါနဲ့။နာယီသွားလိုက်တာနဲ့တိတိဆိုင်ဆိုင်ပြောဆိုထားကိစ္စနဲ့အခုလုံးလဲချော့သွားအောင်။နော်သူကခီးသွားလို့ကောင်းနေ၊မြေဝင်ကောင်းနေ၊ပညာရေးနဲ့ပတ်သက်တာကောင်းနေ၊စက်ပစ္စည်းတွေကောင်းနေ၊ကိုပြောတဲ့စကားတွေတည်တတ်တယ်။ဒီလားအတွင်းမှာကိုကအမိတ်ပေး။ဘာလုပ်လို့အောင်မြင်လဲ။နော်အော်နိုင်ရေဆိုတော့တစ်ခါပါလဲမေးဘူးတယ်။နိုင်ရေဆိုတာဆံမိုင်းဟိုအာတူဝလိုက်ပို့တာကိုပြောတာလား။နိုင်ရေအိမ်ကိုပြောတာ။ Yes yes သူအိတ်နိုင်ရေအိမ်ကိုဒီမှာကြာပြီးသားသမီးဒီလာအတွက်ကနိုင်ရေအိမ်လည်းမတော်ဘူး။တော့တင်းချိုင်းပြီလည်းမနေရဘူး။မနေရနှစ်ခုစလုံးပါတခါတချို့တခါလေးကြတော့တင်းချိုင်းပြီမနေရဘူး။နိုင်ရေအိမ်သွားလို့ရတယ်။ရတယ်အဲ့ဒါမျိုးရှိတယ်။ကိုမသွားနိုင်တယောက်ကိုသွားခိုင်းတာမျိုးပဲလုပ်ပေးလိုက်ပါ။လုံးဝမသွားပါနဲ့။နိုင်ရေအစ်စ်မလဲပါနဲ့။နိုင်ရေလဲလိုက်တာနဲ့ကိုမလေးတခါလေးဘာမှမသိဘူးရင်ကျက်သွားတာမျိုးနော်လမ်းတွိုင်းနဲ့လမ်းချော်လဲသွားပြီးခြေတော့ဒူးနာသွားတာမျိုးအဲ့ဟာမျိုးလေးကြုံရတတ်တယ်ဆွေမျိုးသားချင်းတွေကလည်းနည်းနည်းလေးကြက်မိုက်ညံ့တဲ့တဲ့င်းတွေကြားတတ်တယ်ကလေးတကြီးရွယ်ဦးလေးမဟုတ်ဘူးလူလာပိုင်းတွေကနေဖြစ်နေတတ်တယ်အဲ့တဲ့င်းကြားတော့မကောင်းပေါ့အဲ့တော့အင်ရဖျားမတမီစီတမင်းလေးပဲလှူပေးပေါ့ဂျာတာပရီနေနဲ့အင်ကနေမှဒီတလာအတွက်မှစီတမင်းလေးပူပူနွေးနွေးလေးပေါ့ခရောက်ကန်နွေးနေတော့မဟုတ်ပူနေတာအဝတ်ထောင်းမှဖေးရဖုံးပြတာဟုတ်ကာလီကတ်ပြီးတကယ်စီးပွားတက်တယ်ဟုတ်ကဲ့မြေတိလှိုင်းဒီပိုင်းလိုင်းဆွန်းလောက်မယ်ဆိုဆန်လေးတွေလောင်းပြလိုက်တာပေါ့ဆန်လေးတစွန်းဆန်လေးဖြည့်ပန်းလေးလှူပြီးကိုတည်းဝင်လာစရာရှိရတယ်ဝင်လာတက်တယ်အညံ့ကြီးပြေပြောက်သွားတယ်နော်ကန်ကိုဖေးမတဲ့ရေတရားပေါ့ကုတူနဲ့ရှင်နဲ့ရေတရားလို့လည်းခေါ်တာပေါ့နော်တမီအဲ့ဒါလေးလုပ်ပြရတယ်တမီတင်တယ်မဝသားစားလို့မရဝသားစားလာဒီလာမှာအဲဒီလာဒီလာတလာမှာဒီလာဒီလာမှာနော်ဝသားလေးစားတယ်နွားလို့လေးတောက်တယ်ဆိုဝင်းပြေတခါဘာစေးုံရောက်တော့ဘာမှမသိတာလေးနဲ့နော်လမ်းသွားရင်ချော်လဲသွားအောင်ဟုတ်နင်းနဲ့တတိထားမှာအိမ်နီးနားမှာပဲပေါ့နော်ရုတ်တရက်အဲ့လိုပဲခလေးတယောက်ရေနစ်တယ်ဓာတ်လိုက်တယ်ဆိုတဲ့နမိတ်တွေတွေ့ရင်တော့ကြာပြီးသမီးလေးနည်းနည်းလေးညံ့တယ်အဲ့ဒါမျိုးဖြစ်ပေါ်လာမယ်ဆိုရင်စနေနေ့မှာတခါဘုလိုနေ့မှာတခါဟုတ်ထညက်ခဲစတဲ့ခဲကိုခွေးချွေးပေးထားတက်ခဲခေါခွေးချွေးခွေးချွေးပြီဟုတ်ဘာမှဖြစ်ရင်လဲချွေးပြီးထားတာအညံ့နေပျောက်တာပေါ့နော်ကံကောင်းတဲ့ကံကဘာလို့ရမလဲစီတမင်းလေးလှူပေးမယ်နော်အင်္ဂါနေ့နဲ့ကြာပြီးမှပြောမယ်ဆိုမယ်မေတီလှိုင်းလေးတို့ဆန်လောင်းပြီးနေတယ်အောင်ဒီနေ့ထက်မှလက်လက်ပတ်တွေအများကြီးရသွားတတ်တယ်ကလေးဟုတ်ကဲ့ဒီနေ့ထက်မှလာရောက်ကန်းလှမ်းတဲ့သူလေးအစ်စ်တယောက်ပေါ်တတ်ပါသေးတယ်အထူးကျေးဇူးပါနော်လာရောက်ကန်းလှမ်းတတ်ပါလေကိုမဘသူပဲရှိရှိပေါ့နော်အကျဉ်းဝင်ပြီလုံးလာမျိုးလဲကြုံရတတ်တယ်နည်းနည်းကြီးဆိုင်လိုက်ပေါ့မရွေးချင်တဲ့ဘူးပေါ့နော်မရွေးချင်တဲ့ဘူးပေါ့မရွေးချစ်တဲ့ဘူးနော်အဲ့တော့ဒီသဖင်လေးကိုစီမှုလေးပေါ့နော်ဒီနေ့ကတီတီချက်တည်းသဖင်မှာရှိတယ်လို့ပြောတော့သဖင်ရောက်တော့အမွှေးလေးပက်ပြီးမင်းနော်ကိစ္စရှင်သဖင်လေးကိုလှလှလေးလုတ်သွားမင်းဟုတ်ကဲ့တော့အခုပွဲရရတော့လှအောင်လုပ်တဲ့ပွဲတစ်ခါလေးအရေးကြီးတဲ့ကိစ္စစတုံးထုံပြီးသွားဆန်ထုံမိမတို့ပုံစဒုံလို့ပြောတာ哦เนาะစဒုံလေးနဲ့ထုံထုံပြီးသွားပြီးပြောမယ်ဆိုကြာပြီးသားသမီးတွေတိတ်ကောင်းပါလေစဒုံမှာစဒိုးတောင်ထိုးခိုင်းတာဟုတ်ကဲ့ဒီလားမှာเนาะဒါတည်းကကိုကလားနဲ့ချီပြီးပြောတာနှစ်နဲ့ချီတဲ့ခါမှာအဲ့တနှစ်လုံးဆိုအဲ့မိန်းကလေးကိုစဒုံလေးတုံသွားခိုင်းလူကြီးတွေတွေ့စင်အဲ့တည်းမှာသွားပြောကိုဆံမွဲဖြစ်နေချင်းဘလို့ဖြစ်ခောက်ခက်ပြီးစဒုံလေးထုံသွားလိုက်
ไอ้หลุลุลงตัวเองตุลุอินสานาโอนะเซตงเซยังไงโนพี่อาปีไหนเนี่ยคลีเนาะตูตั้วပြောมาเองก็จ๋าไปพี่เองโพรองกองดีเลยเนาะอะจังติดตามไปโอเคแล้วเดี๋ยวตาตะมีเปียวเสียอีกเปียวเสียโอเคเฉิงเลยย่าတော့ตอกจ๋าเฮ้ตอกจ๋าตามีดิอ่ะดิเนี่ยแท้มาดีละแท้มาป้อเนาะดีละแท้มาคีวีตูเลยตั้วตัดดิคีกองมั้ยโอเคคีกองมั้ยไอ้ไม่ชื่อดีเดะหลูอ่ะดีละแท้มาไอ้ส่องยังกองเลยครับไอ้เวปิดตัดดิโอเคโอเคไอ้เวปิดตัดดิคีวีตั้วยังกองมาดิအတူစီလေဖျားလေးတဆူကြွလာတတ်ပါလေကိုကိုတိုင်းမဲ့ကိုကိုွယ်ကိုကိုွယ်တခြားပဲလက်ဆောင်ရရတင်ထမဖျားတဆူရတဲ့နမိတ်တွေ့ရင်အလုတ်တစ်တခုလုတ်ဖြစ်မယ်ဟုတ်နောက်မိဟောင်းစီဟောင်းတွေပြန်လဲပြီးဆက်သွဲလာတာမျိုးကြုံရတတ်တယ်ဟုတ်တယ်နော်ရီစားဟောင်းတွေပဲ꽌နေတယ်ရီစားဟောင်းတွေပြန်ဆက်သွဲတာမျိုးနော်မိတ်ဆွေဟောင်းတွေနဲ့ပြန်တွေ့တတ်တယ်အထူးသဖြင့်တောက်ကြသားမိဒီလာတွေ့မှာဖခင်ဘက်ကကုညီပေးမဲ့မိတ်ဆွေတယောက်ပေါ်လာတတ်တယ်ပါလိုက်ယူပြီးအောင်အကူညီယူပြီးအောင်ယူလိုက်ပါဟုတ်ကံကောင်းတဲ့ကလေးနော်အဖေဘက်ကအကူညီပေးမဲ့သူတယောက်ပေါ်လာတတ်တယ်ကံကောင်းတဲ့ရက်ကဘုဒ္ဓဖူးနဲ့တောက်ချာညံ့တဲ့ရက်ကတနင်္ဂနွေကြာတာပြီးညံ့တယ်ဟုတ်နော်အမေဖြစ်သူလဲတနင်္ဂနွေကြာပြီးညံ့အမေလည်းချက်မိုင်နေနေညံ့တယ်ကွာနည်းနည်းလေးဟိုနေဖြစ်တာပေါ့နော်ရုပ်တရက်တွီးတိုးတာမျိုးအမေကလိတ်ကြတာမျိုးတွေဂျုံရတတ်တယ်လို့ယူဆိုင်လိုက်ပါလို့ပေါ့ဟုတ်ကဲ့နော်အဲ့သူတို့အတွက်ရေဒီယာကအော်ဟုတ်ပြီသူကဗုဒ္ဓဘုရားနဲ့တောက်ကြနေနေမှာမုံလုံးကြီးပေါ်လှူပေးရတယ်ခလေးမုံလုံးကြီးပေါ်ဗုဒ္ဓဘုရားတောက်ကြနေတိုင်းကိုယ်အင်အားပြားမှာမုံလုံးကြီးပေါ်လေးဆယ်လုံးပေါ့တပက္ခံနောက်ဘေးနားမှာသူကရှောက်တီးတော့ရှောက်တီးတော့ရှောက်တီးရှောက်တီးလူတွေစားတယ်လို့ပဲတေးချာအေးဟုတ်ပြီနော်ထုတ်ပြီးပြားမှာလှူပေးရင်ဟုတ်ကဲ့တိတ်ကန်ကောင်းတာပေါ့ကွာကန်ကောင်းခြင်းတွေရောက်လာတာပေါ့ကိုလိုချင်တာတွေရလာတာပေါ့အညာနေပြေပြောက်သွားဖို့ကတနင်္ဂနွေနဲ့ကြာပြီးညံ့တော့တနင်္ဂနွေနေ့မှာတစ်ခါကြာပြီးညနေမှာတစ်ခါတို့အုံမုတ်ခွက်ဆိုမကောင်းတာနှစ်ခုထိုက်တော့တနင်္ဂနွေကြာပြီးဆိုအုံမုတ်เนาะအဲ့တော့မှအုံတင်းနဲ့လုပ်တဲ့မုတ်တဲ့ကြာစားပြီးနဲ့တနင်္ဂနွေနေ့မှာခွေးကျွလိုက်နေဝင်တဲ့အချိန်လေးမှာကျွရတယ်အုံတင်းနဲ့လုပ်တာအုံတင်းနဲ့လုပ်တဲ့မုတ်ကိုကျွလိုက်ရင်ဒီလတွင်မှာသူတို့ရဲ့အညံ့အခိုက်တွေပပျောက်သွားတယ်အမီနဲ့မကောင်းတဲ့သတင်းတွေလည်းမကြောက်ဘော့တနင်္ဂနွေသားသမီးကြာပြီးသားသမီးတွေအပူတွေလည်းသူ့စီရောက်မလာတော့ဘူးဗောကလေးရဲ့နော်ဟုတ်ကဲ့ပါကဲလာဟုတ်လားစနေရီကဒီလာမှာတိတ်ကောင်းတော့ဗောစနေရီဒီလာမှာကောင်းနေထူးထူးခြားခြားလေးကထီပေါက်တက်တယ်ထီပေါက်တက်ခဲ့တော့မူရီဝေးရတက်တယ်ဟုတ်လားထီပေါက်တက်တယ်ခိုးလဲဆိုလဲတနင်္လာလဲစနေမူရမှာဗောအခြေကြီးကောင်းနေเนาะဒီလာထဲမှာအခြေကြီးကောင်းနေမူရတက်တယ်ထီပေါက်တက်ခဲ့တော့မူရီရတက်တယ်နော်တနင်္လာနဲ့စနေကောင်းတယ်ခလေးတနင်္လာနဲ့စနေကောင်းတော့စနေကမွေးနံလည်းကောင်းနေတယ်တနင်္လာနံနဲ့မွေးနံလည်းကောင်းနေတယ်အဲ့တော့သူကအလှလုံပြရတယ်ခလေးရဲ့အော်အိမ်မှာအလှလေးတီးတီးလေးလုပ်ပြလိုက်အဖုံးလေးတစ်ပါးလေးစွန့်ကပ်လိုက်နောက်ကြတော့ငွေတွေဝင်လာလိုက်တစ်ခါတစ်ခါထပ်ကပ်လိုက်တော့နော်အိမ်မှာငွေချင်းနဲ့မုတ်ဆွေတွေကျွေးအလှဆိုတဲ့တဘောလေးပါလေးတော့လက်ပွင့်သွားလေးပဲလက်ပွင့်နေလက်ပွင့်နေတော့ကျင်းကလောက်လာလာတော့မှာเนาะဆွန်လောင်းပေါ့ဆွန်လောင်းပေါ့တော့သူကဒီပြည့်နေမှာသွားလှုပ်လို့မရအောင်ကို့အိမ်ရှိမှာဆွန်လောင်းတော့အိမ်နဲ့ပတ်ဝန်းကျင်မှာလှုပ်ပေးရတယ်ခလေးတန်းဆွန်လေးနေအပတ်တိုင်းလောင်းတာဟောကောင်းတာပေါ့တန်းဆွန်လောင်းမယ်ဆိုလို့ရှိရင်ဒီဟိုစက်သားဟာတိတ်ကောင်းတာပေါ့စက်သားလေးနဲ့စနေနံကောင်းဆိုထောပတ်ထမင်းလေးပဲလှုပ်ပေးပေးလှုပ်ပေးကောင်းတယ်ခလေးနော်နော်သူကကံကောင်းတဲ့ရက်ကတနင်္လာနဲ့စနေနေ့နော်အဲ့တော့စနေသားလေးမိဒီပတ်တွင်မှာဆောင်ပွဲဖြည့်ခဲ့မယ်ဆိုလို့ရှိရင်တနင်္လာနေ့နဲ့စနေနေ့ဖြည့်တဲ့ subject ကသူ့အတွက်ပို့ပြီးဂုဏ်လူထွက်နိုင်တာပေါ့နော်ဗုဒ္ဓဘုရားဖြည့်တဲ့ပါဆောင်နည်းနည်းကြည့်ဆက်ရမယ်ဟုတ်ဗုဒ္ဓဘုရားနည်းနည်းလေးညံ့နေနော်ဖြည့်နေဖြည့်နေနဲ့ဘာဖြည့်ရမှမသိဘူးရောင်ရောင်သွားတတ်တယ်နော်အဲ့ဒီတော့သူကအဲ့ဒီတလအတွင်းမှာစနေသားမိအာလုံးစားနဲ့အာလုံးစားအာဒါလေးစားလို့ဘာမှဖြစ်ပါအောင်ဆိုဟုတ်တယ်ဘာမှဖြစ်ဘူးဒါမှမဟုတ်ခါပြုတ်အင်လာတာမျိုးနော်ဆံမွဲဖြင်းနေတဲ့ဒီဥစ္စာစားသွားတဲ့မကောင်းတဲ့နမိတ်တမှုအာလူစားရဲ့ရေတောက်လိုက်တယ်ဟုတ်နှစ်ခုညံ့နေတာဟုတ်ရုတ်တရက်အန်ထွက်သွားပြီအဲ့အချိန်လိုသွားတတ်တယ်ဟုတ်သတိထားမယ်နော်သတိထားမှာအာလူနဲ့ပတ်သက်တဲ့မုတ်တွေအကုန်အမစမကြည့်ရပါဘူးနေသားပြည့်ဒီလတည်းမှာတော့အယတ်သမားတနင်္ဂနွေအယတ်သမားတယောက်မူးယူပြီးတော့တော့ကခုံမြူးထည့်တဲ့တွေ့သူအလိုလိုခိုက်သွားပြန်အလိုတခုပြတ်သွားပြန်အောင်အရသမားကိုအဲ့နမိတ်တွေရှောင်းရမှာရှက်ရှက်တက်မရှောင်းလဲနော်အားလေးတွေဖြစ်တတ်တာသူနမိတ်နမိတ်ပေါ့နမိတ်ပေါ့နော်အယူရင်နော်တချို့ကဆိုလို့ရှိရင်ဝင်းပိုက်အောင်တဲ့လူနော်ကျွန်မဘိုက်အောင်သွားလို့ဘိုက်အောင်သွားရေနဲ့နီးတယ်မှာချော်လဲတယ်ဆိုတဲ့နမိတ်တွေနော်အယိုးကျိုးတယ်ဆိုတဲ့နမိတ်တွေတွေ့ရင်ကိုယ်တခုခုဖြစ်တော့မယ်ဆိုတဲ့နမိတ်တခုတွေ့ရင်ဟုတ်နမိတ်တွေ့ရင်ရှောင်းလိုက်ရတာပေါ့ဟုတ်ကဲ့နော်အားလေးတွေပါပဲတွေ့
ဟုတ်ကဲ့ပါအကောင်းရှိလို့အဆိုးလည်းရှိတယ်เนาะရှိတာပေါ့ရှိတာပေါ့ပြီးတော့ခုနှစ်တာသမီးလုံလုံပေါ့เนาะဒါစုံလျာမိလို့မိခဲ့တာပါတခုချင်းစီဒါဆောင်ရွက်ရှောင်ရွက်လေးတွေကောင်းတာမကောင်းတာအားလုံးအသေးစိတ်ပြောပြပေးသွားခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီနေ့မှာဖုန်းကောလေးထည့်နေမိထားပါအောင်เนาะနောက်ထပ်ပြန်မှာဆိုလို့ရှိရင်เนาะဒါ Facebook page ကနေမိမြန်ထားတဲ့အကြောင်းအရာလေးတွေဒါ comment ကနေမိမြန်ထားတဲ့အကြောင်းအရာလေးကိုပြန်လေးပြောပြချပေးသွားအောင်ပါရှင်ခဏနေပြန်တွေ့ကြမယ်เนาะ